သာသနာတော်တက္ကရေ2552ခုနှစ်ကောဇာတက္ကရေ1380ခုနှစ်ဝါဆိုလပ္ပယော73ရက်30ရက်9လ2008ခုနှစ်ရာဂုံမျိုးမုဂ္ဂဝိပဿနာဖွဲ့ချုပ်ကြီး၌ပရမအကျင့်မြတ်ကျင့်ပါအပ်သောဆေယစကံဝေကြီးဆေယစကံဝေကြီးရဲ့ရှင်းမြောင်နေ့မှာဆရာတော်ဥဇနိဇာသင်္ကာသဟောကြားအပ်သောခန္ဓာဘုံမှာတရားရှာတရားတော်ဒီနေ့ဟောကြားပေးရမယ့်တရားဒီခန္ဓာဘုံမှာတရားရှာဆိုတဲ့တရားကိုဟောကြားပေးမှာ။ဗာတရားဟောကြားပေးမှာပါလေ။ဒီယနေ့ဟောကြားမယ့်တရားဒီခန္ဓာဘုံမှာတရားရှာဆိုတဲ့တရားကိုဟောကြားပေးမယ်ဆိုတော့ဒီတရားတော်များကိုမြတ်စွာဘုရားဒေသနာတော်ထောက်ထားကျေးဇူးတော်ရှင်အက္ကမပန္တိတာ။ဘေးမုဂ္ဂဆရာတော်ဘုရားကြီးရဲ့ဥပနိစ္စအတိုင်းဘောဘောညပြအဆုံးမပေးမှာဖြစ်တော့ကြောင်းအလုံးတော်တရားဓမ္မတွေအနေနဲ့အာယုံတစ်ပါးစိတ်မတော်ပဲနဲ့ယုံကြည်တော်နာကမတတ်ကြရမယ်။ဒါဖြင့်မိမိတို့ဒီဝိပဿနာဓမ္မမေတ္တမဖူဓမ္မနိဗ္ဗာန်ဓမ္မခေါ်တဲ့တရားများယုံကြည်ရခြင်းပါတဲ့ဖရာဆိုရင်ခန္ဓာဘုံမှာတရားရှာရမယ်နော်။ခန္ဓာဘုံမှာတရားရှာမှသာလေဝိပဿနာတရားရမယ်။မတရားဖို့တရားရမယ်နိဗ္ဗာန်တရားရမယ်။ဟေးဖတ်ကြောက်တဲ့ခန္ဓာဘုံမှာတရားရှာမှသာတဲ့ခန္ဓာရဲ့ဒုက္ခသစ္စာသဘောကိုသိမှာပေါ့နော်ခန္ဓာရဲ့ဒုက္ခသစ္စာသဘောသိမှသာတဲ့ခန္ဓာဘုံမှာမုန်းမယ်ခန္ဓာဘုံမှာမုန်းမှာသာတဲ့ခန္ဓာဒုက္ခဆုံးမယ်ခန္ဓာဒုက္ခဆုံးမှခန္ဓာဆုံးမှရှိတဲ့နိဗ္ဗာန်ကိုရမှာနိဗ္ဗာန်ဓာတိခန္ဓာပฏิပတ္တမေဝနိဗ္ဗာန်ဓာတိနိဗ္ဗာန်ဆိုတာဒီခန္ဓာပฏิပတ္တမေဝခန္ဓာနှင့်စသရဲ့နေတော့ဒီသာလေဒီနိဗ္ဗာန်နိဗ္ဗာန်ဆိုတာခန္ဓာနဲ့စပ်ပြီးတော့နေရယ်နိဗ္ဗာန်ဒီဘာနဲ့စလို့နေပါလိမ့်နိဗ္ဗာန်နာတိခန္ဓာပฏิပတ္တမေဝနိဗ္ဗာန်နာတိနိဗ္ဗာန်ဆိုတာဒီခန္ဓာပฏิပတ္တမေဝခန္ဓာနဲ့စပ်ရယ်နေတော့ဒီသာလေဒီလိုကျမ်းဂန်းများမှာပြခဲ့သောကြောင့်ဟောနိဗ္ဗာန်ဒီခန္ဓာနဲ့စပ်ပြီးဇာညာတော့လေခန္ဓာတွေ့မှာတော့မရှိပါခန္ဓာအဆုံးမှရှိရပေါ့နော်နိဗ္ဗာန်ဒီခန္ဓာနဲ့စပ်ပြီးနေပင်နေညာတော်လည်းပဲခန္ဓာအတွင်းမှာရှိကြတာခန္ဓာဆုံးမှာရှိကြတာဒုက္ခတအန္တကရိတ္တိဒုက္ခတဒုက္ခဤအန္တဆုံးကိုဝါဆုံးမှာရှိရနိဗ္ဗာန်ကိုကရိတ္တိသစ္စေကရိတ္တိမျက်မှောက်ပြုရမယ်လို့ဘုရားရှင်များကဟောကြားထားခဲ့သောကြောင့်နိဗ္ဗာန်ဒီဘာဆုံးမှာရှိပါလေဒါပဲကိုကခန္ဓာအဆုံးမှာရှိတဲ့နိဗ္ဗာန်ကိုလိုချင်ကြတော်လည်းပဲခန္ဓာဘုံမှာမရှိမှခန္ဓာဘုံမှာညာမရောက်ခန္ဓာဒုက္ခကိုမသိခန္ဓာဒုက္ခမမို့ခန္ဓာဒုက္ခမဆုံးရင်ခန္ဓာအဆုံးမှာရှိတဲ့နိဗ္ဗာန်ရောက်ပါမလားရောက်ပါပါဘုရားဒါပဲနိဗ္ဗာန်လိုချင်ရင်တခြားဘောရှိပါမလားခန္ဓာဘောရှိပါမလားရောက်ပါပါဘုရားဒီခန္ဓာဘောရှိမှသာရင်ခန္ဓာအဆုံးမှာရှိတဲ့နိဗ္ဗာန်ကိုရောက်မယ်ဆိုတော့ပွင့်တော်မူပြီဘုရားရှင်များပွင့်တော်မူစေဘုရားရှင်များပွင့်တော်မူတဲ့ဘုရားရှင်များကြီးခန္ဓာဘုံမှာရှိမှသွားကြသောကြောင့်ဒါလေခန္ဓာအဆုံးမှာရှိတဲ့နိဗ္ဗာန်ရောက်သွားရပြီဘုရားရှင်များအိုက်ကသဝကမဟာသဝကများသည်တဲ့ဒီနိဗ္ဗာန်ရောက်သွားတာဒီခန္ဓာဘုံမှာရှိမှကြလို့ပေါ့နော်ဒါပေခန္ဓာဘုံမှာရှိမှကြမှာဒါလေခန္ဓာဘုံမှာညာအောင်ကြမှာဒါလေခန္ဓာအဆုံးမှာရှိတဲ့နိဗ္ဗာန်ရောက်မယ်ဆိုတော့ကျုပ်တို့ကလည်းပဲဘုရားရှင်များဤသူခန္ဓာအဆုံးမှာရှိတဲ့နိဗ္ဗာန်ကိုလိုချင်ဘယ်ဘောရှိပါမလဲခန္ဓာဘုံမှာရှိပါမယ်အဲခန္ဓာဘုံမှာရှိပါမယ်ဆိုတော့ယောဂီများသိကြတဲ့အတိုင်းအရှင်သာတိဗုဒ္ဓရာဘုရောမြတ်ကြီးသည်ရှင်အဋ္ဌကိမထေရနဲ့တို့တဲ့အခါမှာရှင်အဋ္ဌကိမထေရကရေရမဟိတုပဘာဝတေသာဟိတုံတတကတော်လို့မဟုတ်ဘူးလားဟုတ်ပါဘူးဒီအကြောင်းတရားကြောင့်အကျိုးဖြစ်စေအကြောင်းတရားချုပ်ရင်အကျိုးတရားချုပ်မယ်ဆိုတာခန္ဓာကိုဟောတာပဲခန္ဓာငါပါရုပ်နန္ဒဘာကတရားလားအကြောင်းအကျိုးတရားလားအဝိဇ္ဇာသင်္ခါရအစရှိတဲ့တရားကတရားလားအကြောင်းတရားလားဒီဓမ္မအချင်းခန္ဓာငါပါရုပ်နန္ဒဘာခေါ်တဲ့အကျိုးတရားတို့ဒီဟိတုပဘာဝအဝိဇ္ဇာအစရှိတဲ့အကြောင်းတရားကြောင့်ဖြစ်ရပါသည်ခန္ဓာငါပါရုပ်နန္ဒဘာခေါ်တဲ့အကျိုးတရားဒီအလွန်လို့ဖြစ်ရသလားအဝိဇ္ဇာသင်္ခါရအစရှိတဲ့အကြောင်းတရားကြောင့်ဖြစ်ရတာဒါပေအဝိဇ္ဇာအစရှိတဲ့အကြောင်းတရားတော့ခန္ဓာငါးပါးအကျိုးတရားဖြစ်ရတယ်ဆိုတော့ရှင်အတ္တကြီးမထေရအရှင်သာသီဘုရားအလောင်းကိုဟောတာလေတရားလားခန္ဓာကိုဟောတာပဲလားဟေးဟောတော့ခန္ဓာကိုဒုက္ခသစ္စာသိခန္ဓာကိုမဟုတ်
now Kanta Duka, Soundrado, get a shin, Daddy Buddha, Matimiai, Thorda, Mapiaula. Yaja, we no Mujako, Mizo, Pia, Shimia, Pizika Buddha, Shimia, Ekatauka, Matauka, Miadi, Kanda Boma, Shuma, Wamia, Jalu, Dali, Kanda, Soma, Shida, Neva, Yodwaja, B. Tabe, Poymian, the Gua, Alonda, Yokumia, Pia, Shimia, Yavia, Dua, Neva, Duka, Neva. ตันติละขณะเนี่ยภิกษุท่านนิพพานก็โลจริงญาติบาเตพระสวยเปรบ่ชื่อว่ามั้ยขันธ์ก็บ่ชื่อว่าเนาะแก้ตาไปก้าวมีขันธ์ก็บ่ชื่อว่ามั้ยสุดแล้วขันธ์ก็อจินอะเป็นต้องမျိုးไม่ชื่อล่ะชื่อว่าครับอเตกขันธ์ชื่อแล้วเนาะภิกษุบังขันธ์ขันธ์อนาคตขันธ์ชื่อว่าครับแล้วก็ขันธ์ก็อจินอะเป็นเป็นမျိုးอเตกขันธ์ ပြီးတော့ပြီးတော့ဒါပဲခန္ဓာကအကျင့်အပြည့်သုံးမျိုးအတိတ်အပြည့်တော့၁၀မျိုးပေါ့နော်ဒါပဲအကျင့်အပြည့်အတိတ်ခန္ဓာရဲ့အနာဂတ်ခန္ဓာရဲ့ပြစ္ဆုတ်ပါခန္ဓာရဲ့လို့ရှိတော့အတိတ်ခန္ဓာဆိုတာလွန်ခဲ့ပြီးပြီဖြစ်ပြီးရင်ပြက်ခဲ့ပြီးပြီးသွားရှိလို့မရနိုင်တော့ဘူးအတိတ်ကနတ်နွားကမိရာအတိတ်တို့လည်းအစင်မလိုက်ရာအတိတ်ခန္ဓာသွားရှိလို့မရဘူး เนาะอดีตนั้นนวกมิยะอนัตติเกณฑ์อนาคติอนาคตขันธ์ก็เลยไม่อยากได้ဘူးอนาคตขันธ์ก็เลยไม่อยากได้อดีตขันธ์ก็เลยไม่อยากได้ลงแก่ปีๆปีๆเห็นเปลี่ยนสิแก่ปีๆไม่ใช่หรอกอนาคตขันธ์ก็ก็อยากบ่ล่ะอยากได้ครับครับไปอดีตขันธ์ตั้วชูยิไม่ใช่หรอกชาชุหรอกมาบ่อนาคตขันธ์ชูแล้วไม่อยากได้จ้ะชุร้อจ้ะไม่ใช่หรอกชาชุหรอกมา ဒါပဲကျုပ်တို့ကမဲ့ညာဖုန်ညာလောကျင်ကြခြင်းပါတယ်ဖျားဆိုရေအရှိခန္ဓာရှိပါမယ်နော်အရှိခန္ဓာကဘာခန္ဓာပိစ္ဆုပန်ခန္ဓာကအရှိခန္ဓာပေါ့နော်အတိတ်ခန္ဓာကလုံခဲ့ပြီးပြီအနာဂတ်ခန္ဓာကမရောက်သေးပိစ္ဆုပန်ခန္ဓာကရှိသက်ဆိုတော့ဩမေတ္တမာဖုဒ္ဓမလိုရင်ဘယ်ခန္ဓာရှိပါမယ်ပိစ္ဆုပန်နိစ္စယောဓမ္မတတ္တဝိပတ္တိပိစ္ဆုပန်ခန္ဓာရှိပါမယ် ဘယ်ခန္ဓာရှိပါမယ်ပိစ္ဆုပန်ခန္ဓာဩမေတ္တမာဖုဒ္ဓမလိုရင်ပိစ္ဆုပန်ခန္ဓာရှိပါမယ်ဆိုပိစ္ဆုပန်ခန္ဓာကလည်းပဲမျက်မြင်ခန္ဓာညာမြင်ခန္ဓာမရှိဘူးလားရှိပါပါဘယ်ဟေးကျုပ်တို့တရားနယ်တရားကြည့်မှာဆိုရင်တရားနယ်တရားမမြင်ရဘူးလားမမြင်ပါဘူးအဲဒါကဘယ်ခန္ဓာရှိပါပါဒီ30ကလေးချင်းရှိတဲ့ခန္ဓာကမျက်မြင်ခန္ဓာဝါပညာခန္ဓာပေါ့နော် ညမြင်ခန္ဓာလည်းဟုတ်တယ်ပညာခန္ဓာလည်းပဲဟုတ်ပါဘူးဒါပေမဲ့ကျုပ်တို့ရှိပါမှာကပညာတည်းတစ်ဖြစ်တော်လို့ကျန်ကမြတ်မှာပြခဲ့တော့ကြောင်း30ကလေးချင်းရှိတဲ့ပညာခန္ဓာကိုခွာပြီးပရမခန္ဓာရှိပါမယ်ပရမခန္ဓာကတခြားသာသဘောခန္ဓာလားဟုတ်ပါဘူးဘဝညာမြင်ခန္ဓာပေါ့နော်သဘောခန္ဓာဆိုးဆိုးညမြင်ခန္ဓာဆိုးဆိုးအတူတူပဲဒါပေမဲ့မျက်မြင်ခန္ဓာကပါလေပညာမျက်မြင်ခန္ဓာကပါလေ ตะโกขันธ์กะปรมาถ้าเป็นปรมขันธ์สุดาอาจารย์ตัดเสร็จมาพอได้ขันธ์นี้ปรมขันธ์เวว่าญาณมีขันธ์บ่เนาะอาจารย์ตัดเสร็จมาพอได้ขันธ์ที่บาขันธ์ญาณมีขันธ์ว่าปรมขันธ์เจ้ายกิญาณเนี่ยเมลุอิจิยุ่งเนี่ยอเสยุตัดจ่อบาบ่มั้ยไม่ใช่ครับไอ้มีเสกลีที่บาขันธ์ ပိစ္ဆုပန်ခန္ဓာဝါညာမြင်ခန္ဓာမြေစိတ်ကလေးဟာလေပိစ္ဆုပန်ခန္ဓာပျော်ပျော်ဉာဏ်မြင်ခန္ဓာပျော်ပျော်သဘောခန္ဓာပျော်ပျော်အတူတူပဲမြေစိတ်ဒီပါခန္ဓာအလုံးလို့ပေါ်တာလားအကြောင်းတိုင်းမှာပေါ်တာလားပေါ်တာလားဒါပေအကြောင်းတိုင်းမှာပေါ်တဲ့ခန္ဓာဒီပိစ္ဆုပန်ခန္ဓာဝါညာမြင်ခန္ဓာဝါသဘောခန္ဓာဆိုတဲ့အဲ့ဒီပိစ္ဆုပန်ခန္ဓာပေါ်မှာဉာဏ်ရောက်မှသာလေမဲ့ညာဖုန
ရှာခြင်းခန္ဓာကိုယ်ပါရှာတရားရှာခြင်းတရားတွေ့တော့ဗမာတွေ့မယ်စေသာကြီးကျုပ်တို့ရဲ့ကိုယ်ခွေရအာသာရဖေဖူရတန်လောကသုဒ္ဓသဗ္ဗညုမြတ်စွာဘုရားကြီးဖရာလောင်းဘုရားမှာနတ်အာယုံကာမဂုဏ်မောဘမေတ္တာအချွေရန်ကာမဂုဏ်နည်းနဲ့နတ်မြတ်မှာပျော်မွေ့စဉ်ခါမှာဖရာဖြစ်ခဲ့လားကိုယ်ဒီခန္ဓာနဲ့တော့အတူနေရပဲတော့ကိုယ်ခန္ဓာကိုညာနဲ့မကြည့်ဘူး
ตาเนี่ยตะวินเนี่ยชวยเนี่ยงวยเนี่ยมอมมไม่จ๋าชวยเนี่ยเนี่ยเปียวบ่านี่จ้อตุขันธ์ธรรมมาญาณไม่อยากแต่ด้วยพระอภิเกษล่ะไม่อยากครับจ้อถั่วจ้อถั่วไปเตียธรรมอามทุกข์ล่ะไม่อยากครับอ๋อพระรองใต้จัตตะมิ้นษาที่จ้อถั่วไปเตียก็อทุไปอทุญาณต่อเลยเป้กุกุก็เสียไปมาเนี่ยอติอัตตกิละมะตะอติจิ้นไปจ้อ ဒီအတ္တကိလမတအကျင့်ကျင့်နေတော့ကြောင်းဒီအရှာနေတော့ကြောင်းခန္ဓာဘုံမှာရှာတော့ရှာပါရဲ့အရှာကပါလေလွဲနေတယ်ခန္ဓာဘုံမှာရှာတော့ရှာပါရဲ့အရှာကပါလေလွဲနေတယ်ကိုကိုပင်မောင်းညှင်းစေတဲ့အကျင့်အတ္တကိလမတနေရောကအကျင့်ကိုကျင့်ပြီးရှာနေတော့တရားပဲရပါမလဲတရားပဲရပါမလဲနော် ခန္ဓာဘုံမှာရှာတော့ရှာရဲ့တို့တော်တရားမရဘူးဘာကြောင့်လဲအရှာလွဲနေလို့ဘာလွဲနေလို့လဲဟောဖေယလောင်ဒီဘောဓိပညာရှုပညာဘုံမှာမဂ္ဂင်ညာနဲ့မဂ္ဂင်တရားနဲ့ခန္ဓာဘုံမှာရှာလိုက်တော့နောက်ဆုံးသူတို့ပြောကြပါစို့ဖေယဖြစ်သွားဟုတ်လားဖြစ်ပါဘူးပြစ်စုပါခန္ဓာဘုံမှာပြစ်စုပါညာခေါ်တဲ့မဂ္ဂင်၅ပါးမဂ္ဂင်၈ပါးဆိုတဲ့မြစ္ဆိမပတိပညာအလေလမဂ္ဂင်လားနဲ့ရှာလိုက်တော့ဝါ
ဒကာဓမ္မတို့ခန္ဓာဘုံမှာတရားရှာပြီးရှားကြညာတော်လည်းပဲအရှာလွဲနေသေးမညာဘုညာမရသေးဘူးနော်အရှာမမမညာဘုညာရမှာရှင်းမလားဒါပေမဲ့တို့တို့အလုံးသစ္စာလေးပါမြတ်တရားပညာသင်တယ်သိမြင်ကြီးမကြီးဖရာဆိုရင်တခြားမှာရှားမှာလားခန္ဓာမှာရှားမှာလားဒီသားကြောင့်ဖရာရှင်ကယောဂိတ္တနာသားကိုဟောခဲ့တာပဲမြတ်စွာဘုရားကလေယောဂိတ္တနတ်သားကိုမဟုတ်ခဲ့ဘူးလားဒီမှာတမိန်ကြီးဝဗျာမတ်ပါတိကလေးဝေကြီးသာသညာမိသမဏကေလောကင်္စာပညာပေးမိလောကသမုဒိင်္စာလောကညောစင်္စာလောကညောလာဂမတိပတိပရာသာအသင်နာသာအသင်သည်သစ္စာလေးပါမြတ်တရားပညာသင်နေသိမြင်ခြင်းမကြီးဖရာဆိုရေဒုက္ခသစ္စာသိခြင်းတဲ့ဤခန္ဓာကြီးရမှာပဲဒုက္ခသစ္စာသိခြင်းလဲသစ္စုပ္ပခန္ဓာကြီးရမယ်သောဝိရိယသစ္စာပယ်နိုင်ခြင်းလည်းပဲတခြားလားပြစ္ဆုပန်ခန္ဓာလားဒုက္ခသစ္စာပယ်ချပြီသိခြင်းရင်လည်းသောဝိရိယသစ္စာပယ်နိုင်ခြင်းလည်းမေတ္တာသစ္စာကိုယ်ပိုင်ရခြင်းရင်လည်းညောဓသစ္စာမျက်မှောက်ပြုခြင်းရင်လည်းပဲပြစ္ဆုပန်ခန္ဓာရှိပါမယ်နော်ဒါပဲပိစုပန်နိစ္စယောရမတတတတဝိပတတိလို့ဘုရားကြီးဟောကြားထားခဲ့သောကြောင့်ဒီကဇိုးရင်ခန္ဓာပါရှာရမယ်လို့ပြောပြီးပြောညတော်လည်းပဲခန္ဓာအလုံးမဟုတ်ပါဟုတ်လားပိစုပန်ခန္ဓာဘုံမှာပိစုပန်ညာနဲ့ရှုတိုင်းပါသားတယ်မညာဖုညာရမှာသဘောပိုင်လားအဲဒါပဲကောင်းပြီယောဂီများသိကြအတိုင်းပါပဲဘုရားရှင်ဒီမူလသမူလပန္နာသပါဠိတော်မှာဟုတ်လားတတိပ္ပံသုတ်တော်ကြီးကိုဟောခဲ့ဘူးလားရသောဘုရားကိုယ်တိုင်လေမူလပန္နာသပါဠိတော်ကြီးမှာတတိပ္ပံသုတ်တော်ကြီးကိုဟောကြားထားခဲ့ပါလေအဲ့ဒီတတိပ္ပံသုတ်တော်ကြီးမှာကာယ ानु ပါဒနာတတိပ္ပံမဟုတ်ခဲ့ဘူးလားဝေဒနာ ानु ပါဒနာတတိပ္ပံဟောခဲ့တာပဲစိတ်တ ानु ပါဒနာတတိပ္ပံဓမ္မ ानु ပါဒနာတတိပ္ပံဒါပေမဲ့ဘုရားရှင်ကိုယ်တိုင်တတိပ္ပံပါဠိတော်ကြီးမှာကာယ ानु ပါဒနာတတိပ္ပံဝေဒနာ ानु ပါဒနာတတိပ္ပံဧစိတ်တ ानु ပါဒနာတတိပ္ပံဓမ္မ ानु ပါဒနာတတိပ္ပံဆိုတတိပ္ပံဘယ်နှပါဟောခဲ့လဲတတိပ္ပံ၄ပါဟောကြားထားခဲ့တော့နပတိကာ ानु ပါဒနာတတိပ္ပံကာယဆိုတာရုပ်ကာယကြီးပဲကာယဆိုတာကရုပ်ကာယရုပ်ခန္ဓာပေါ့နော်အတိပ္ပံကတတိဥစီပြီးတော့ ानु ပါဒနာရှိပါတတိပ္ပံပြီးရုပ်ပေါ်မှာထက်ခါထက်ခါရှိမှနေခြင်းဒီဘာတတိပ္ပံလဲတတိပြသံပြီးတော့တတိဥစီပြီးရုပ်ခန္ဓာဘုံမှာရှိမှပေါ်များနေခြင်းဒီကာနုပတ္တနာတတိပ္ပံဒါဖြင့်ကာနုပတ္တနာတတိပ္ပံဆိုရလဲပဲတခြားမှာရှိရလားခန္ဓာမှာရှိရလားဘယ်ခန္ဓာလဲရုပ်ခန္ဓာနောက်တကဝေဒနာ၃ပါးဘုံမှာတတိပ္ပံပြသံပြီးထက္ကသက္ကရှိမှနေခြင်းဒီဘာတတိပ္ပံဒါပေဝေဒနာနုပါဒနာတတိပ္ပံဝါဝေဒနာခန္ဓာမှာရှိမှနေခြင်းပဲနောက်တကဒကာဓမ္မတို့တတိဥစီပြီးတော့စိတ်ပေါ်မှာရှိမှနေခြင်းဒီဘာတတိပ္ပံဟ
哦，那这个对伢子好了，好的，好了，这样不嘛？这里五十一米，这里边产品是嘛？不外面的，哎，这里不像你，咱们六百层的，这里不像，你把没修了？这边这里不像，你把这楼里的他妈修把路好给咱了，看他妈修把路好给咱了。这不老业绩的。哦，这就跟我娘夫娘都人家娘到那边看他们修半天，好修在地修在不修在，小修你们所以修你个不要妈妈们嘞，妈妈们啦，家教要管嘛，这样嘛修嘛得看嘛，别个楼我们要钱的喏，别个楼我们要钱的，不要人怎么差呗，不要人，看他不嘛娘要你嘛咋的，尾巴在哪，好个啦。家教这样子嘛，起码得看嘛，啊，就做这样成就，把皮抓的，捏皮抓的，和我这样皮抓的，就讲不要面子，不要面子，看咱爸妈的面子，人家要你们，所以办法皮下不走吧，都做当皮面皮的，花路这样路路呢，哎咋，这样许多好吧，都是个不要抓路嘞，心要钱啦。这边没说别的，好像他给的干六八层的，这地方他妈啊，那不那爸爸出来为你修，哎呀，不那爸爸，哎，他在看嘛，也在看嘛，也在看嘛修，他就没好给不是？然后抓到了讲，压到了讲，手比较，咱们人家爸爸修，哎，都没有没有修给他的，他没有修给他了，看他我修给他了。那非要先看，为了那六八层的，这地方他妈那边。都看为人呐，都看为人呐，我比看为人呐，没有没有，好家给他来的吃了，为人呐看到我就给他了。那别说别个，面色够秀吧，家子够秀吧，男子够秀吧都，谁家都把咱们就干红了。这老弟过夜咱他妈，大家个谁家，大家个谁家你不在那的，为大家个谁家，为大家个谁家你不在那的，过夜咱他妈。ยากาสิบ่อยยากาสิบ่อยได้ตุติยากาสิบ่บ่อยบ่ฮู้ตุติอีกะตุอะซ้อมมาไปจาได้ติชะละขันธาบ่มาเด้อล่ะเอ้กูยะตันตะมาโธสะสิบ่อยโธสะใส่ไปตุติยามเเม่โธสะสิไม่ชื่อโธสะสิไม่ชื่อตุติยามเเม่วะตะมุติยะตะมานุปาติยวะวะยะตะมานุปาติยวะผิดบงโหละติยามเเม่เป็ดบงโหละติยามเเม่เป็ดบงมาติยามเเม่ขันธาบ่มาเราต้องทำนุบัตินาตติปทาพยากรหกเอ๋ไอ้ที่ทำนุบัตินาตติปทาเลยไปแต่ทำมาชูขันธ์ละอีขันธ์บ่ชูขันธ์ละทำนุบัตินาตติปทามานิเวรณังกับชูขันธ์มาเดอายาญาติยาชูขันธ์มาเดฮัลล่าชูขันธ์ของละเอ้ผู้สิคนบ้าชูขันธ์มาเดติชาลีบ้าชูขันธ์มาเดอีกะตุชูขันธ์ละแต่ทำมาชูขันธ์ละขันธ์บ่มาละอ๋อจะไปพยายามไอ้การทำการมีอะไรขันธ์ผมมาชูมาผัวเมียจะต้องจับตาเลยขันธ์ผมมาทุกข์ที่จะรู้ดีทุกข์ที่จะมูน่าสู้ทุกข์ที่จะสู้ด้วยตัวไปยาวด้วยเลยทุกข์สู้มาสิเจนในความยาวด้วยละเชื่อเชื่อละจะไปจุดอารมณ์ที่ไปอยู่เป็นนะไปขันธ์ผมมาไปชูชูเด็ดพี่เบี้ยขอเด็ดทุกข์ที่จะดูยิ่งใหญ่就看到我修修，为人家看到我修修，再看到我修修，他妈六八等啊，等下等看到可得看到我嘛修修，皮皮面目有没有啦？哎，看到俺爸他爸爸也我嘛皮皮面，哦皮皮出来的他啦都搞的啥啦？哎，看到俺爸他爸爸也我嘛皮皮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 出来都搞的啥个家家难难家家难难。半车被一辆马追，这家天家干啥干啥为？怎么的啊？这啥来不为他呗？看那阿爸不骂的，都搞这啥呗？路边的为啥娘呢？半车被一辆的呢？这边那的怎么的啊？这啥过来？没搞这啥嘞？我们也被他呗？怎么的啊？这啥过来？没搞这啥过来？有啦，这啥过来呗？哦，皮亚西卡，第三礼拜好家给呗，好家给，伢做那边就是讲，第三礼拜是龙虎小比较，第八天第八天小比修完蛮好吧？好啦，第八天第八天修完完了，都搞第三，这个修完完了。
ဒုက္ခသစ္စာဆိုတာရှားလားပေါ်လားပေါ်တာပေါ်ယောဂိမရသန္တာမှာရုပ်ပေါ်လဲဒုက္ခသစ္စာဝေဒနာပေါ်လဲစိတ်ပေါ်လဲပဲဟောယောဂိမရရဲ့သန္တာမှာအင်းမြင်စိတ်တည်းကြားစိတ်တည်းနားစိတ်တည်းစားစိတ်တည်းဓာတိပေါ်လဲဘာသစ္စာဒါပေမဲ့ကိုယ့်ရဲ့သန္တာမှာရှိတဲ့ခန္ဓာငါးပါးဒီတန်ခိတ်တင်တာပြစုပါတာနှက်ခန္ဓာပြီဒုက္ခသစ္စာလို့ဘုရားရှင်ဟောကြားဆက်ခဲ့တော့ကြောင်းဩခန္ဓာမှန်သမျှဒီတခြားလားဒုက္ခသစ္စာကြီးပဲလားဒုက္ခသစ္စာကြီးပါဒါကြောင့်ကိုယ်ခန္ဓာကိုယ်ညာနဲ့ကြည့်ရင်ဘယ်ရုပ်ဘယ်နာဘယ်ခန္ဓာကိုပဲကြည့်ကြည့်ဖြစ်လာပြက်လာဖြစ်လာဖြစ်လိုက်ဖြစ်ပြဲဆိုတဲ့ဖြစ်ပြဲသဘောကိုလည်းမြင်လိုက်ပါရောတခြားစီပါလားဒုက္ခသစ္စာသိပါလားဒီဖြစ်ပြဲဒုက္ခသစ္စာကိုသိကြအထင်ကားကလကစား၍ဩငါရဲ့ပြစ္ဆုဘံခန္ဓာ၅ပါးကလည်းဖြစ်ပြဲကြည့်ပါလားအနာကမှရမယ်ခန္ဓာဒီကလည်းပဲဖြစ်ပြဲကြည့်ပါလားဘယ်ရုပ်ဘယ်နာဘယ်ခန္ဓာမှမြဲမြံတည်ကြအရှိခန့်တဲ့ခန္ဓာ၅ပါးရုပ်လို့မရှိပါလားလို့ဖြစ်ပြဲဒုက္ခသစ္စာကိုကြာကြာနဲ့နာသိမှဆိုရင်လက်ရှိခန္ဓာပေါ်မှာလည်းပဲခင်ဆွဲပါအောင်မလားအနာကမှရမယ်ခန္ဓာများရဲ့ပေါ်မှာလည်းပဲကရင်ခင်ဆွဲပါအောင်မလားမခင်တွေ့တဲ့အချိန်ကာကလကစပြီးဗာသိစာပယ်ပြီးသားဖြစ်သတ္တကမေကသစ္စာခန္ဓာ၅ပါးတဘောပါးရဲ့ဘုံမှာဖြစ်ပြဲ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 လို့ရှုမှာပွားများနေတဲ့ဉာဏ်ကဗာသိစာကဲဆိုရာဒုက္ခမြင်သိသမုဒိယကွာမိယောသဒုသာညုတိမေစေဒုက္ခမြင်သိတဘုဒိယကွာဒီယောဓသူသာညုတိမေစေကဲဆိုကြည့်ပါအောင်ဒုက္ခမြင်သိဒုက္ခမြင်သိတဘုဒိယကွာသီယောဓသူသာညုတိမဆေတော်ဒုက္ခသစ္စာလို့သိတန်းသိတန်းဘာကကွာကွာသွားသမုဒိယကွာတိုင်းကွာတိုင်းမဂ္ဂသစ္စာကပေါ်မပေါ်မဂ္ဂသစ္စာပေါ်တဲ့မဂ္ဂသစ္စာကနိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ပေါ်နာနိဗ္ဗာန်ပဗ္ဗရာမဂ္ဂသစ္စာဆိုတာနိဗ္ဗာန်ဘတ်တုသာလေညူရင်းကိုင်းဆိုင်တယ်တဲ့နော်ဘက်ကသစ္စာဆုရဲ့ဉာဏ်ကတရားပွဲညွတ်တာလားနိဗ္ဗာန်ပဲညွတ်တာလားသမ္မာဒိဋ္ဌိဘိက္ခွေနိဗ္ဗာန်နာနေနာနိဗ္ဗာန်တာပေါ်နာနိဗ္ဗာန်တာပဗ္ဗရာသမ္မာဒိဋ္ဌိခေါ်တဲ့မဂ္ဂင်၈ပါးဒီနိဗ္ဗာန်ပဲတို့တာလေညွေးကန်းချမ်းရဲ့တဲ့ဘယ်သားဘယ်သမီးဘယ်ပစ္စည်းပေါ်မှာညွေးကန်းချမ်းရဲ့မရှိတော့ဘူးနိဗ္ဗာန်ပဲတို့တာလေညွတ်တယ်ကန်းတယ်ချမ်းတယ်စိတ်ကကြောက်နေတယ်နော်သောယောဂိညာကအခုလိုတရားသမားထိုင်နေပင်ထိုင်နေကြများတော်လည်းပဲသာစီရောက်သွားသမီးစီရောက်သွားတိုက်တာအိုရင်စီရောက်သွားကြတာတခြားတော့လာမေကသစ္စာမပေါ်သေးလို့လားဒီမေကသစ္စာတကယ်စားပေါ်ရင်ဘယ်သားဘယ်သမီးဘယ်ပစ္စည်းဘယ်ပစ္စည်းရှိရစီမှာစိတ်ကမရောက်တော့ပါနိဗ္ဗာန်ဘတ်တူသားလေးညွတ်မယ်ကိုင်းမယ်ဆိုင်မယ်ရှင်းမလားဒါပေမဲ့နိဗ္ဗာန်ဘတ်တူညွတ်တာကိုင်းတာဆိုင်တာကတခြားလာမေကသစ္စာလားသာသမီပစ္စည်းဥစားပဲညွတ်တာကဘာသစ္စာတလားစီပဲသာသမီပစ္စည်းဥစားရှိတဲ့ပဲညွတ်တာကသမှုတရားသစ္စာနိဗ္ဗာန်ပဲညွတ်တာကဒါပေမဲ့ယောဂိများရဲ့သံသမာများတို့အားဖြင့်နိဗ္ဗာန်ပဲညွတ်တာနဲ့ဟိုဘက်ညွတ်တာဘယ်ကများလဲဟိုဘက်ကဘာလဲသာသမီပစ္စည်းဥစားတိုက်တာဩဟေသောယောဂိများစိတ်ကြည့်မှန်မှန်ပြောနိဗ္ဗာန်မဲ့ညွတ်တဲ့အခြင်းနဲ့ဟိုဘက်ညွတ်တဲ့အခြင်းပဲကြည့်ရမြားဟိုဘက်ကဘာလဲဟိုဘက်ညွတ်တာကများတယ်ဒါပေဟိုဘက်ညွတ်ရင်ဘုရားဖြစ်မှာလားသံဃာရစီစားဖြစ်မှာလားဒါပေယောဂိများဒီဘုရားဒီခင်္ခဝါဒုတက်သူမကပုဏ္ဏညာတော်နိဗ္ဗာန်နဲ့ရွေးရတာပေါ်ပါပြီပွင့်တော်မူတဲ့ဖရာဘုံကအတင်းတင်းနန္ဒခင်္ခာသဲစုမကပွင့်ခဲ့ညာတော်လဲကျွတ်တို့နိဗ္ဗာန်ကိုတခါမှမရောက်ခဲ့ဘူးဘူးနိဗ္ဗာန်ဒီအဟုတ်ရှိရဲ့တကယ်ရှိရဲ့အမှန်ရှိရဲ့ကျွတ်တို့ရောက်ခဲ့ဘူးရဲ့လားစိတ်ကညှုတ်ခဲ့ဘူးရဲ့လားဘယ်ဘက်သုသာလဲစိတ်ကအညှို့များ
သာသမီးပြည်စည်းဥစ္စာပဲကြာအညွန်မြတ်ကဲ့သို့ကြောင့်သမှုတရားသစ္စာကအာတန်ရဲ့သမှုတရားသစ္စာကအာတန်ပါဘုရားမေဃသစ္စာကအာနေတယ်သမှုတရားသစ္စာကအာတန်ပါဘုရားမေဃသစ္စာကအာတန်ပါဘုရားဒါကြောင့်နိဗ္ဗာန်ပွဲလွဲရတာဒါကြောင့်ကိုယ့်ဟာကိုဝေဖန်ဩငါသည်နိဗ္ဗာန်ရောက်မယ်ပုဂ္ဂိုလ်လားမရောက်မယ်ပုဂ္ဂိုလ်လားကိုယ့်ဟာကိုဝေဖန်ငါသည်ဤဝါမှာနိဗ္ဗာန်ရောက်မယ်ပုဂ္ဂိုလ်လားနိဗ္ဗာန်နဲ့လွဲမဲ့သူလားကိုယ့်ဟာကိုဝေဖန်ဝေဖန်ရင်သိမှာပေါ့နော်ဒါပေမဲ့ဤတရားပေါ်မှာဘယ်ရောက်မဲ့သူများမှာပါလိမ့်အောင်မဲ့အောင်မဲ့အောင်မဲ့မဆိုးပါလားမဆိုးပါလားတက္ကသီမကြီးဘယ်ရောက်မဲ့စိတ်ကူပါလိမ့်ဘယ်ဘက်အညွတ်များနိဗ္ဗာန်ကဘမရှိခန္ဓာဆုံးမှာရှိတယ်ဒါပေမဲ့တရားရှာရင်ဘမတွေ့မယ်ကဲဒါပြင်ကောင်းပြီယောဂီများဒီနိဗ္ဗာန်ကိုလိုရင်တဲ့အတွက်ပြည့်စုံပါခန္ဓာဘုံမှာရှုမှပဲရှုမှကြာညာတော်လည်းပဲခန္ဓာငါးပါးသဘောပါရဲ့ဘုံမှာဖြစ်ပြည့်မြင်ဖို့အနိစ္စမြင်ဖို့အလွန်အလွန်ရေမကြည့်ဘူးလားဖြစ်ပါပါဘုရားရှုမှပွားများပဲပွားများကြညာတော်လည်းဖြစ်ပြည့်ကုန်မှမမြင်ခဲ့တော့နိဗ္ဗာန်မရောက်နိုင်သေးဘူးနော်ဒါပြင်ခန္ဓာငါးပါးသဘောပါရဲ့ဘုံမှာဖြစ်ပြည့်မြင်ဖို့အရေးကြီးတယ်ဆိုတော့အနိစ္စမြင်လည်းဖြစ်ပြည့်မြင်တာပဲဒုက္ခမြင်လည်းပဲနတ္တမြင်လိုက်ပဲဒါပေမဲ့ခန္ဓာငါးပါးသဘောပါရေပေါ်မှာဖြစ်ပြမြင်ခြင်းအိဋ္ဌမြင်ခြင်းအိဋ္ဌမြင်အောင်ရှုမှတ်ဖို့ရှုမှတ်နေအထက်ကဆရာများကဟုတ်လားခွဲကြဝေဖန်ပြရခဲ့ပါတယ်။ဟောမြတ်စွာဘုရားကတော့ယူပါအိဋ္ဌရုပ်တရားမမြဲဘူးဟိတ်ဝေဒနာအိဋ္ဌဝေဒနာမမြဲဘူးသိညာအိဋ္ဌသိညာမမြဲဘူးသင်္ခါရအိဋ္ဌသင်္ခါရမမြဲဘူးဝိညာဏအိဋ္ဌဝိညာဉ်ဟာလည်းမမြဲဘူးလို့မဟုတ်ခဲ့ဘူးလားသို့တော့ဘာကြောင့်မမြဲတာလဲဆိုရတဲ့သူကမသိဘူးအဲ့လိုမသိတဲ့အတွဲဘုရားရှင်ရဲ့အာဘောသိကြအထာကဆရာများကအိဋ္ဌမမြဲတယ်မမြဲတယ်ဆိုရဒါကြောင့်ပဲဆိုပြီးခွဲကြဝေဖန်မပြခဲ့ဘူးလားဒါပဲအိဋ္ဌဘောဟောရှုမှတ်ဒီအထာကဆရာများကအဘယ်ကဲ့သို့ခွဲကြဝေဖန်ပြခဲ့ပါသေးဆိုရင်ဟုတ်တော့ပြည်ပြည်တဲ့အခါမှာအဘာဝကရဏမရှိကြခြင်းဆိုရသောတရားကြောင့်အိဋ္ဌပဲဟုတ်တော်အဘဝကရိဏဟုတ်တော်ဒီညမှာဖြစ်ပြီးဖြစ်ညာတော်လည်းပဲအဘဝကရိဏမကြခင်မှာပဲမရှိတော်ရင်ပြောက်ပြဲသွားရင်ဆိုတဲ့သောတရားကြောင့်လည်းတခြားလားနှိစ္စလားဟုတ်တော်အဘဝကရိဏနှိစ္စဟုတ်လားဟုတ်တော်ဤညမှာဖြစ်ပြီးဖြစ်ညာတော်လည်းပဲပထမယောဂိမရဲ့တဏ္ဍမှာနာတယ်ကျင်းတယ်ကြိုက်တယ်ခဲတယ်ဆိုရင်ယုံကြည်မဖြစ်ဘူးလားဖြစ်ပင်ဖြစ်ညာတော်လည်းပဲမကြခင်ပါအဘဝကာရိဏတပြိပင်းနဲ့ချုပ်ပြောက်ချုပ်ပြောက်ချုပ်ပြောက်မသွားဘူးလားဟောပူအိအစရှိတဲ့ပူသဘောအိသဘောအစရှိတဲ့ယုတ်တရားလေးဒီဖြစ်ပင်ဖြစ်ညာတော်လည်းပဲမကြခင်ပါချုပ်ပြောက်ပြည့်စည်သွားတော်ကြောင့်တခြားလားနှိစ္စလားဖြစ်ပါပါဘုရားဒါကယောဂိများရဲ့သန္တမအေနာတဲ့နာတဲ့နာတဲ့ဘာဝေဒနာသောယောဂိများရဲ့ခါကနာတယ်နာတယ်နာတယ်ဆိုတဲ့ဒုက္ခဝေဒနာပြင်းပြသောပေါ်ပင်ပေါ်ညာတော်လည်းပဲမကြခင်မှာချုပ်ပြောက်ပျက်စီးပြီးတော့မသွားဘူးလားဒါပေမဲ့အိန္ဒိယမှာနာခြင်းကြက်ခဲအစရှိတဲ့ဝေဒနာလေးတွေဖြစ်ပေါ်ပင်ဖြစ်ပေါ်နေကြတော့လည်းပဲအဘဝကာရိညာမကြခင်မှာပဲချုပ်ပြောက်ပျက်စီးသွားရခြင်းဆိုတဲ့အနေသဘောကြောင့်အိဋ္ဌာမမြဲပါရှင်းမလားသောလိုက်ဆိုဖြည့်ပြီးစီရင်ပျက်စီးသွားတော့ကြောင့်အိဋ္ဌပါဖျာဖြည့်ပြီးစည်ရင်ပျက်စီးသွားသောကြောင့်အိဋ္ဌပါဖျာဒါကပထမနည်းနော်နောက်ဒုတိယနည်းကဥပါဒဝယဝန္တတာယအိဋ္ဌံဥပါဒဝယဝန္တတာယဥပါဒဝယဝန္တတာယဥပါစုံဘင်စုံရှိသောကြောင့်လည်းအိဋ္ဌာဥပါစုံဘင်စုံနဲ့နော်ဥပါစုံဘင်စုံဆိုတော့ဥပကဖြစ်ချေဥပကဘာလဲဝရကပြည့်ချင်းဟုတ်လားဥပါဒဝရနဥပါဒကပါလေဖြစ်ချင်းဝရကပါလေဒါပြင်ဥပါဒဝရဝါဥပစုံပင်စောဆိုတော့ဥပကဖြစ်ချင်းပေါ့ဗျာဝရကပြည့်ချင်းပေါ့ဒါပြင်ဥပစုံပင်စောဆိုတာဥပါဒနဲ့ဝရပါပဲကြောင့်ယောဂိများရဲ့သန္တာမှာနာကျင်ကြက်ကြက်ဆာရှိတဲ့ဝေဒနာလေးဒီပထမဖြစ်တယ်ဖြစ်တယ်မဖြစ်ဘူးလားဖြစ်ပါပါဖြစ်ပြီးတော့နောက်မကြခင်မှာပြည့်သွားတယ်ဖြစ်ပြီးတော့မကြခင်မှာဒါပေဖြစ်စေအခိုက်တံဥပဖြစ်စေအခိုက်တံဥပပြည့်တော့ပါလေဘင်ဥပဘင်ခီကသိပြီးတော့မထင်ရှားပါဘူးเนา
ဥပါခြေပင်လို့၃ချက်ခြေပင်ရှင်ကြတော့လေအေးမပြက်ခင်အတော့တင်မှာကြီးနေတဲ့သဘောတည်းမကြပါဘူးဒါကြောင့်ခြေမထဲပဲနဲ့ဥပဘေဖြစ်ခြင်းကပါလေဥပဖြစ်ခြင်းကပါလေကျောင်းယောဂီများတန်တမဘောလာတဲ့ယုတ်တရားနန္တရားများသည်ဥပစုံပင်စုံရှိတယ်အဖြစ်ရဆုံးသည်ဟုတ်လားအဖြစ်ရဆုံးပဲဥပစုံပဲအဖြစ်ရဆုံးသည်ဟုတ်လားပင်စုံပဲအဖြစ်ရဆုံးသည်ဥပစုံအဖြစ်ရဆုံးသည်အဖြစ်ရဆုံးသည်အဖြစ်ရဆုံးသည်ဒါပဲနှင်းသဘနိစ္စဘောဆုံးသည်ဥပစုံပင်စုံရှိသောကြောင့်လည်းတခြားသာနိစ္စလားဒါကနှစ်နာပါနီးနော်ခန္ဓာ၅ပါးပေါ်မှာဟုတ်လားအိဋ္ဌာချင်းမြောင်းနှစ်နာပါးကဥပါဒဝိယဝန္တသောဥပါစုံဘင်စုံရှိသောကြောင့်လည်းတခြားလားအိဋ္ဌာလားနှစ်ပါးပါဘုရားသာတ္တနာပါကတာဝကာလိကတော့အိဋ္ဌာဧတာဝကာလိကတော့အခိုက်တံအခိုက်တံမြတ်သာဖြစ်သောကြောင့်လည်းပဲတခြားလားအိဋ္ဌာလားအခိုက်တံမြတ်ပါပဲတဲ့မကြပါဘူးတဲ့ယောဂီများရဲ့သံသပါမြင်စိတ်ပေါ်တဲ့ခဏပဲနောက်ချုပ်သွားတယ်ကြားစီပေါ်တမအရသာရှိတယ်ဝတ္တကျတာဒုံးလေတင်လိုက်တယ်ရှာဝမှာအရသာမရှိဘူးလားရှိပါဘူးအဲ့ဒီအရသာလေးဒီအကြာကြီးလားခဏလေးလားရှိပါဘူးဒါပေမဲ့ဇာဝကာကြီးကတော့အခိုက်တမျှတာဖြစ်သောကြောင့်လည်းပဲတခြားလားအိဋ္ဌာလားရှိပါဘူးအိဋ္ဌာပေါ်ကြပါလားနော်ဖြစ်ပြီးလျင်ပြည့်စည်ကြတော့ကြပါလေအိဋ္ဌာဥပါစုံဘေစုံရှိသောကြောင့်လည်းအခိုက်တမျှတာဖြစ်သောကြောင့်လေနိစ္စမမြဲဘူးနောက်လေးနံပါတ်ကဝိပ္ပတိနာမကောတိယနိစ္စပฏิပက္ခတော်အနိစ္စဟုတ်လားဖောက်ပြန်ပြစည်းကြီးအစွန်သဘောရှိသောကြောင့်မြဲပါလေဆိုတဲ့တရားရဲ့ဆန့်ကျင်ဘက်ဖြစ်သောကြောင့်လေတခြားလားနိစ္စလားဖောက်ပြန်ပြစည်းကြီးအစွန်ရှိတဲ့အတွေ့မြဲပါလေဆိုတဲ့တရားရဲ့ဆန့်ကျင်ဘက်ဖြစ်သောကြောင့်လေတခြားလားနိစ္စလားအဘိခန္ဓာ၅ပါးသဘောပါရဲ့ပေါ်မှာဩဖြစ်ပြီးလျင်ပျက်စီးတာသောကြောင့်တဲ့ပျက်စီးတာသောကြောင့်လည်းအိဋ္ဌာဥပါစုံပင်စောရှိသောကြောင့်လည်းအခိုက်တမျှတာဖြစ်သောကြောင့်လည်းရေပါတဲ့ဆွေတရားရဲ့ဆန့်ကျင်ဘက်ဖြစ်သောကြောင့်လည်းဤကဲ့သို့ခန္ဓာ၅ပါးသဘောပါရဲ့ပေါ်မှာအိဋ္ဌာပေါ်ရှိမှပေါ်များကြသောကြောင့်ခန္ဓာ၅ပါးပေါ်မှာဖြစ်ပြဖြစ်ပြဖြစ်ပဲဆိုတဲ့အိဋ္ဌာကိုမြင်ရင်ယောဂိများရဲ့တဏ္ဍာမှာခန္ဓာ၅ပါးကအိဋ္ဌာခန္ဓာ၅ပါးကအိဋ္ဌာမြင်တဲ့ဉာဏ်ကမက်ကခန္ဓာ၅ပါးကအိဋ္ဌာမြင်တဲ့ဉာဏ်ကအိဋ္ဌာမက်ကအိဋ္ဌာမက်ကကပ်ရောက်ရှုနေရင်ဤချိန်မှာယောဂိများရဲ့ဟာတရားမှာမက်ကဘယ်နှပါးပုံမဲ၅ပါးကပညာမက်ကင်က၂ပါးဓမ္မဤမက်ကင်ကဒါပဲရုပ်ဝေဒနာသိညာသင်္ခါရဘောမှာဖြစ်ပြမြင်တတ်မြင်တတ်အော်ယောဂိများရဲ့တရားမှာလောကီမက်ကိ၅ပါးပေါ်နေပြီမပေါ်ဘူးလားပေါ်ပါပြီဒါပဲဖြစ်ပြမြင်ရင်မက်ကိဘယ်နှပါးအော်ယောဂိများကဆက်ကဆက်ကချိန်မှမြတ်စွာရှိမှကြတော့ကြောင့်ဖြစ်ပြမုံရင်မက်ကိ၆ပါးဖြစ်ပြမုံရင်နောက်ဆုံးဖြစ်ပြဒုက္ခဆုံးသွားရင်တခြားသာမက်ကိ၈ပါးပေါ်ပါလားဩခန္ဓာဘုံမှာရှိပါကြသောကြောင့်ဖြစ်ပြမြင်ဖြစ်ပြမဟုတ်ဖြစ်ပြဆုံးပြီမဲ့ကင်ရှင်းပါလေပေါ်လာပါရောသောတာပတိမဉ္ဇဉ်ဖူညာရသွားပြီမရဘူးလားအေးဖြစ်ပြမြင်ဖြစ်ပြမဟုတ်ဖြစ်ပြဆုံးသောကြောင့်သောတာပတိမဉ္ဇဉ်ဖူညာရသွားရင်ကိုအလတ်တဲ့ခါမှာဖလသဘဘဝိစားကြည့်မှဆိုရင်ဩနာတိကိန္တနိဗ္ဗာန်ချမ်းသာကိုကဲကိုတို့ဉာဏ်မင်းအဖြစ်အာယုမပြုနိုင်ဘူးလားရှင်းရောရှင်းရလားဒါပဲသူဒီသောတာပတိမဉ္ဇဉ်ဖူညာရပြီဖရသမောပဝင်စားဝိသိဗ္ဗံထံသာကိုအာယုပြုနိုင်တာဒီတခြားကြောင့်ပြုနိုင်တာလားခန္ဓာဘုံမှာရှိလို့လားခန္ဓာဘုံမှာရှိလို့ပါဗျာဒါပဲဟောမဘကနိဗ္ဗာန်ကိုရောက်ချင်ပါတယ်ဘုရားဆိုရင်ပြစ္ဆုပန်ခန္ဓာဘုံမှာရှိရမယ်ဆိုတာရှင်းပါပြီနော်မရှင်းဘူးလားဘယ်သာပြီခန္ဓာဘုံမှာရှိမှတဲ့အတွဲမဉ္ဇဉ်ဖူညာရသွားတာဒီဘုသူလဲဆိုတော့ရှင်းကုမာတကတ္တဖာလို့မှတ်ရမယ်နော်ပိစ္ဆုပန်ခန္ဓာဘုံမှာပိစ္ဆုပန်ညာနဲ့ရှုတဲ့အတွက်မဉ္ဇဉ်ဖူညာရသွားသည်ဘုသူလဲရှင်ကုမာရကတ္တဖာတရားဟောတဲ့ညာမှာဣတတဲ့ရတဲ့အဆန်းတကယ်အမနာမဟောနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များပါပဲဒီဖရာရှင်ကသာသနာမှာလေအဆန်းတကယ်တရားတမဟောပြတဲ့ညာမှာဣတတဲ့ရတာကဘုသူလဲရှင်ကုမာရကတ္တဖာအဲဒါကိုမူလဘာနာတပါဠိရောဝမိကတုတ်တန်လို့မှတ်ရမယ်နော်
ပါတုဒ္ဓမာတိဧမူလပန္နာတပါဠိတော်မှာလာတဲ့ဝမိကတုတ်တန်နဲ့ရှင်သွောပြီးဟောကြားကြပါစို့ဆိုတော့အခါတပါမြတ်စွာဘုရားကသာဝတိပေမွန်ရှင်ကျော်ရွှေကျောင်းတော်ကြီးမှာဧမြတ်တာရှင်ပြုံတရင်သုံးလို့နေတယ်လို့မှတ်ရမယ်နော်ထိုခါမှာရှင်ကုမာတကတ္တပါကအန္ဒဝနခေါ်တဲ့အန္တော်တော်မှာနေပြီတရားကိုအထုတ်လို့နေပါတယ်မြတ်စွာဘုရားကဘုမာတရင်သုံးလဲသာဝတိပေဇေယဝံကျောင်းမှာတရင်သုံးတယ်ရှင်ကုမာတကတ္တပါကဘုမာနေလဲအန္ဒဝံတော်ဘယ်တော်လဲသူခန္ဒီနေတဲ့တော်အန္တဝံတော်ပါပဲနော်အဲ့ဒီသူခန္ဒီနေတဲ့အန္ဒဝနခေါ်တဲ့အန္တော်တော်မှာနေပြီးတော့တရားသမားအာထုံနေတဲ့ခိုက်ချံတခုတော့ညမှာညပဲကြည်မာပေါ့နော်အမျိုးအမည်အနွယ်ကုန်အားဖြင့်မထင်ရှားတဲ့ပြမကြီးတယောက်ရှင်ကုမာသာကတ္တဝါထံမှာလာပြီးတယ်အမိဘုရားများကိုဟုတ်လားရှောက်ထားတယ်လို့မှတ်ရမယ်နော်ရှင်ကုမာသာကတ္တဝါကိုတရားသမားတို့ပြမရှိရဲ့အနာဂံပြမကြီးကရှင်ကုမာသာကတ္တပါထာပါလာပြီးကျင်အမိဘုရားဘုရားကိုရှောက်မသွားဘူးလားဒါပေအနာဂံမြမကြီးကရှင်ကုမာသာကတ္တပါထာပါဘာကြောင့်လာရတဲ့ဆိုရင်အကြောင်းအကျိုးရှိခဲ့လို့ဘာရှိခဲ့လို့လဲဒီကတ္တပါဖြစ်စွာဖေးရဝိဇ္ဇံခံမှာရံတော်ငါပါသည်တရားကိုကြည်ညာယူကြဖို့များအထုတ်လို့နေပါတယ်အဲ့လိုအထုတ်ပြီးအထုတ်ကြတော့လည်းပဲဖရာရှိရှိရင်ခံမှာမညာဖုန်ညာမရဘူးနော်ဒါနဲ့နောက်ဆုံးကတ္တပါမြတ်စွာဘုရားအဲ့ဒီပါဆံပြီးကြခါမှာအဲ့ဒီရံတော်ငါပါသည်တန်ဝိကရရှိပြီးတောတဲ့မှာတောရည်တောင်ပေါ်တဲ့ဝီတရားတော်မှာအမထုတ်ဘူးလားဟုတ်ပါဘူးဒီရဲ့သူအထုတ်တဲ့ခါမှာသုံးရက်မြောက်မှာဝါအကြီးဆုံးမထေကြီးကရံသာဖြစ်တယ်လေးရက်မြောက်မှာဒုတိယမထေကြီးကအနာဂံဖြစ်တယ်ဟိုသုံးမကတော့ဘာမှမဖြစ်နော်တရားကိုကြည်ညာကျူးစာပွားများရင်းတယ်ပဲသိကျပစ္စည်းတော်နတ်ပြီပဲရောက်ရတယ်ဟုတ်လားဝါကြီးဆုံးရဟန်းကဘာဖြစ်လဲရဟန်းသာဖြစ်တယ်ဒုတိယရဟန်းကအနာဂတ်ဖြစ်တယ်ကျားတဲ့သုံးပါးကဘာမှမဖြစ်သို့တော်နတ်ပြည်ကျော်ရောက်ပါပါလေဒါနဲ့ခေါ်လို့မှဖရာပွင့်ရင်ခါမှာတပါးကဘာလာဖြစ်ပါတယ်ဆိုရင်ပက္ကုသာတိမင်းသာဖြစ်တယ်တပါးကလေပက္ကုသာတိမင်းသာမဖြစ်ဘူးလားသူလည်းပဲဖရာရင်ကတရားသမားဟောကြားတော့ကြောင့်ကျွတ်တန်ဝင်ရပါပြီတပါးကဘာကြီးရဇာတုစီတပါးကဘာလဲဘာဟိယသာယုစိတ်သာဖြစ်တဲ့သူလည်းပဲဘုရားရှင်တရားကိုနာကမှတရားတော်ကြောင့်ရဟန္တာဖြစ်သွားပါပြီ။နော်။တပတ်ကအခုပြောတဲ့ရှင်ကုမာသာကတ္တပါ။တပတ်ကဘာလို့လဲ။ဟေးဤကဲ့သို့ရှင်ကုမာသာကတ္တပါနဲ့ကုမိကအနာဂံပြမကြီးတို့ဤကဲ့သို့အကြောင်းကျိုးတငယ်ချင်းဖြစ်ခဲ့ကြတော့ကြောင့်သူကရှင်ကုမာသာကတ္တပါထံမှလာပြီးရင်သူကလျှောက်ထားတာပေါ့နော်။ကဲလျှောက်ထားတာဒီကြမှတ်ကြ။ရရဟန်းနဲ့ဟောဒီတောင်းဖို့ကြီးစီညာခါမှာအခိုးလွတ်တယ်တောင်ဘူးကြီးရလေညာခါမှာအခိုးလွတ်တယ်နေခါမှာတောက်ပါတယ်ညာခါမှာနေခါမှာတောက်ပါတယ်အဲထိုကမှာပုံနာဆရာကြီးကတပည့်ကိုပြောတယ်ပုံနာဆရာကြီးကလေတပည့်ကိုပြောတယ်တဲ့အသင်ပညာရှိတဲ့တပည့်အသင်ဒီဟောဒီတောင်ဘူးကြီးကိုပေါ့တုနဲ့သူ့ဆွာပါလို့ခိုင်းပါတယ်နော်တောင်ဘူးကြီးကိုပါလေပါဒုညသူကြပါလို့ခိုင်းတော့တပည့်ကပါဒုညတောင်ပေါ်ကြီးကိုမတွေ့ဘူးလားတွေ့ပါရဲ့ဒုတဲ့ခါမှာဘာသွားတွေ့လဲဆိုရင်မင်းတုံးကိုသွားတွေ့တယ်ဘာတွေ့လဲဆရာကြီးမင်းတုံးကိုတွေ့ပါတယ်လို့ပြောတော့ဆရာကြီးကမင်းတုံးတွေ့ရင်လှုပ်လိုက်ယူမထားနဲ့နောက်ဆက်တွေ့ပါခိုင်းမှန်းတော့တပည့်ကဆက်တွေ့တဲ့အခါမှာဒကာသမားတို့နာမနေကဘာတွေ့ပါလဲဆိုရင်ဩတုမာကြီးကဖားကိုသွားတွေ့ရတယ်ဩတုမာကြီးကဖားရတယ်ဘာဖားလဲအဲဆရာကြီးဖားကိုတွေ့ပါတယ်လို့ပြောတော့အဲ့ဒီဖားကိုလည်းဖမ်းမတားနဲ့စွန့်ပလိုက်ပြောဦးလားဆက်တူးလို့ခိုင်းတဲ့ခါမှာတပည့်ကဆက်တူးတော့အေးဘာတွေ့လဲဆိုရင်လမ်းတစ်ခွတွေ့ရပါတယ်ဆရာကြီးဘာတွေ့ရလဲလမ်းတစ်ခွတွေ့ရပါတယ်လို့ပြောတော့ဆရာကြီးကအဲ့ဒါကိုလည်းအေးယူမထားနဲ့စွန့်ပလိုက်လို့ခိုင်းပြတဲ့ခါမှာဆက်ပြီးတော့တူးလို့ခိုင်းပြန်တော့ဘာတွေ့လဲဆိုရင်ရေစစ်ကိုတွေ့ရတယ်ဘာတွေ့ရလဲဆရာကြီးရေစစ်ကိုတွေ့ရပါတယ်သူပြောပြတော့လည်းပဲမင်းရေစစ်ကိုလည်းယူမထားနဲ့ဆက်ပြီးတော့သူပါလို့ခိုင်းတဲ့အခါမှာဆက်သူတော့လက်တကောင်ကိုတွေ့ရတယ်ဘာတွေ့ရလဲဆရာကြီးလက်တကောင်တွေ့ရပါတယ်လို့ပြောတော့ဆရာကြီးကအဲ့ဒီလက်ကိုလည်းဖမ်းမတာနဲ့ဆုပ်လိုက်ရှေ့ကိုဆက်ပြီးသူပါလို့ခိုင်းပြန်တော့တပည့်ကဆက်ပြီးတော့မတွေ့ပါဘူးလား
ေတုတ္တခါမှာတန်ဆဲနဲ့စိတ်ကြီးဆုံးကိုတွေ့ရတယ်တန်ဆဲနဲ့စိတ်ကြီးဆုံးကိုတွေ့ရဆရာကြီးတန်ဆဲနဲ့စိတ်ကြီးဆုံးကိုတွေ့ရပါတယ်လို့ပြောပြန်တော့လည်းပဲဇာကုလဆုံးပလိုက်ယူမထားနဲ့ဆက်ပြီးတော့မတုခိုင်းဘူးလားဟေးတပည့်ကဆက်တုတ္တခါမှာဘာတွားတွေ့လဲဆိုရင်သာတိတစ်ခုကိုတွားတွေ့ရတယ်ဘာတွားတွေ့ရလဲသာတိကိုတွေ့ရတယ်ဘာတွေ့လဲဆရာကြီးသာတိကိုတွေ့ရပါတယ်လို့ပြောတော့ဆရာကြီးကဒါကိုယူမထားနဲ့တော့မလိုက်ဆက်ပြီးတော့သူပါလို့ခိုင်းတဲ့အခါမှာတပည့်ကဆက်မတွေ့ဘူးလားသူပြန်တော့နောက်ဆုံးဘာတွေ့တွေ့ရလဲဆိုရင်ငကားသကောင်တွေ့တွေ့တယ်ဘာတွေ့လဲဒီအခါမှာတပည့်ကဆရာကြီးငကားသကောင်တွေ့ရပါတယ်လို့ပြောတော့ဆရာကြီးကငကားကိုတွေ့ရင်မငင်းစဲနဲ့မငင်းစဲနဲ့ပေါတုနဲ့မပေါက်နဲ့ရှ िख ိုးလိုက်ရှ िख ိုးလိုက်လို့ပြောလိုက်တယ်ဟုတ်လားငကားကိုတွေ့တော့မငင်းစဲနဲ့ရှ िख ိုးလိုက်ပါလို့ဆရာကြီးကမပြောဘူးလားအဲ့လိုပြောတာကိုဟေးအနာဂံပြမကြီးကရှင်ကုပါဒကတ္တဘာကိုအတေယဟံအဲ့ဒီအမိတ်ပုစာများကိုမနဲ့မိုးလင်းမြတ်စွာဘုရားဆံမှာတော့ပြီးတော့မေးပါမြတ်စွာဘုရားဖြေကြားတဲ့အတိုက်မှတ်ပါဟုတ်လားမြတ်စွာဘုရားကိုဘာလဲမေးလျှောက်ပါတဲ့မြတ်စွာဘုရားဖြေကြားတဲ့အတိုက်မှတ်တာထားပါသို့တော့အတိတ်မှတ်ရမှာကဤပု္ပ္ပာရဲ့အဖြစ်များကိုမြတ်စွာဘုရားကိုတော်၎င်းမြတ်စွာဘုရားသံဘာကနည်းနိယတဲ့သူများကို၎င်းကျင်းပြီးတော့ဘယ်သူမှမဖြေကြားနိုင်ဘူးဒါကြောင့်အတင်ကြီးမြတ်စွာဘုရားဖြေကြားတဲ့အတဲ့မှားရပါလို့ပြောဆိုပြီးတဲ့အနာဂတ်မြတ်ကြီးကမြမပြေပြန်သွားတယ်အမြန်ဟုတ်လားဒါနဲ့ရှင်ဘုရားကတ္တဘာလည်းပဲနာနမောတော်လင်းရောက်တဲ့အခါမှာမြတ်စွာဘုရားသံဘာကြွသွားတယ်နော်ကြွတော်ပြီရှင်မလာပါရှင်ဘုရားညကနာသားတယောက်လာပါစေဘုရားလာပြီးတော့ခုနကအကြောင်းတရားအကျိုးတရားတွေရှောက်တော့တော်ပါစေဘုရားဒါကြောင့်ဒီရောမိဝါရစီဘုရားမလာပါရှင်ဘုရားအဲ့ဒီနာသားပြောတော်တဲ့တောင်ဖို့တောင်ဖို့ဆိုရာဘာကိုဆိုပါသလဲဘုရားရှင်ကုမသာကတ္တဘာကမရှောက်ဘူးလားမလာပါရှင်ဘုရားတောင်ဖို့တောင်ဖို့ဆိုရာဘာကိုဆိုပါသလဲဘုရားလို့ရှောက်တော်မြတ်စွာဘုရားကယံတောင်ဖို့ဆိုရာသိရဲ့ခန္ဓာကိုယ်ကြီးပဲတောင်ဖို့ဆိုရာဒီတောင်ဖို့ဆိုရာသိရဲ့ခန္ဓာကိုယ်ကြီးပဲဆိုရဲကဲကျွတ်တို့ရဲ့ခန္ဓာငါးပါးယုတ်နန်းနှပါတွတ်တန်တမရှိရဲ့ခန္ဓာကိုယ်ကြီးကလည်းတခြားလားတောင်ဖို့ကြီးလားတောင်ဖို့ကြီးပါခန္ဓာကိုယ်ကြီးကတောင်ဖို့ကြီးနော်အမှန်တရားရောက်เสียကောင်းတယ်လောကမှာတောင်ဖို့ဆိုတာမွေလက်ရှိတယ်ကင်းလက်ရှိတယ်ကင်းလက်ချောလက်ရှိရဲ့အမှန်တရားမှာအစိတ်ပြင်းထန်တဲ့မွေတွေဘာတွေမရှိဘူးလားကြောက်เสียကောင်းတယ်မကောင်းဆိုတာဒီမရှိဘူးလားတောင်ဖို့ဆိုတာဒီအမနာမကြောက်เสียကောင်းတယ်တို့တော့ယောဂီများကမကြောက်ပါကြောက်ကြရလားဒီကားကြီးခမည်းတော်ရဲ့ခန္ဓာကိုယ်ကြီးကလည်းတောင်ဖို့ကြီးနော်ကြောက်เสียကောင်းတယ်တက္ကမကြီးရဲ့ခန္ဓာကိုယ်ကြီးကလည်းတောင်ဖို့ကြီးကြောက်เสียကောင်းတယ်တို့တော့ကျုပ်တို့ကကြောက်ခဲ့လားဘာကြောက်မကြောက်လဲတောင်ဖို့မှမကြည့်လို့ပါဖေဟာဘာကြောက်မကြောက်လဲအခုတော့ကိုခန္ဓာကိုယ်ကတခြားလားတောင်ဖို့လားတောင်ဖို့ပါပဲကြောက်ကြမကောင်းလားကြောက်ပါပဲကြောက်ကောကြောက်ကြမလားအပြောပါအပြောပါမကြောက်ပါဘူးခင်ဗျာမကြောက်ပါဘူးကိုခန္ဓာကိုယ်ကြောက်တဲ့သူဣတိယဘုမာတရားမှမရှိဘူးတောင်ဖို့ကြီးနော်ကြောက်ကြမကောင်းလားအဲ့ဒါအမှန်ကမ္မတိလို့မကြောက်တာပါအမှန်ကမ္မတိကြောက်ကြကြီးပါပဲဒါပေမဲ့ခန္ဓာကိုယ်ကြီးရပါလေတောင်ဖို့အဲ့ဒီကတောင်ဘူးတောင်ဘူးကြီးကညခံပါဘာလို့လဲအခုလူတာကမဟုတ်တရားမဟုတ်ဘူးတဲ့ညာလူဒီဟာညပဲရောက်တဲ့အခါမှာမနဲ့မို့လေဘာလို့မဲဘာကိုင်းမဲဆိုအမျိုးမျိုးမကြရဘူးလားဒီအိပ်ပဲအိမ်သားတော်လည်းပဲမနဲ့မို့လေငါဒီပဲသွားမဲဘာလို့မဲဘာကိုင်းမဲဘယ်လိုလုပ်လို့မဲလို့အမျိုးမျိုးကြံစည်ရတယ်တွေးတော့ရတယ်ဆင်ရင်ရတယ်ဟုတ်လားဒါပေမဲ့မနမိုးလင်းတဲ့အခါမှာကိုယ်လောက်ရမယ်အလုပ်များကိုကြံစည်တွေးတော်နေကြကတောင်ကိုကြီးဘာလှုပ်တာလဲယောဂီများကလှုပ်ဖူးသေးလားမလှုပ်နဲ့ယောဂီများကအိတ်ကြပဲအိတ်ကြများတော်လဲဖိနှုတ်ကကြရင်စကားဝဲပြီးတော့မယ်ပြီးရင်ပြရတော့မယ်အခုလှုပ်နေရတော့လှုပ်သေးလားအတန်တိုးမသွားနဲ့အခုမလှုပ်နဲ့နော်ဒါပြင်မနဲ့လောက်ရမဲ့အလုံများကိုအမျိုးမျိုးကြံစည်တွေးတော်စဉ်းစားဆင်ခြင်နေသားကတောင်ဖို့ကြီးပါလွတ်တာလေ။နောက်တောင်ဖို့ကြီးတောက်ပါတယ်ဆိုတာကတရားမှုပါဘူး။နန္ဒမောတ္တအလေးရောက်တဲ့အခါမှာ
ကိုကျန်စီစဉ်းစားထားတဲ့အလိုများကိုကာယကံဝစီကံမနောကံနဲ့လောက်ကြတာကတခြားလားထွက်လာပြီးတောက်တာလားအခုသို့ပြီးတော့ပြီးတောက်တာပေါ့နော်ကိုစဉ်းစားကျန်စီထားတဲ့အလိုများကိုကာယကံဝစီကံမနောကံနဲ့လောက်ကြໄကင်းကြတာကတခြားလားပြီးတောက်တာလားနောက်ပုံနာဆရာကြီးဆိုတာကမဆော်ဖျားပဲပုံနာဆရာဆိုတာကဘာလို့လဲပညာရှိတဲ့တပည့်ဆိုတာကသိက္ခာပုဂ္ဂိုလ်ပညာရှိတဲ့တပည့်ဆိုတာကသိက္ခာဆိုတာကဒကာမတို့သောတာပန်ဒကာကအနာဂတ်ရှိအောင်သိက္ခာပေါ်တော့ဒါပေမဲ့ကျင်ဆဲပုဂ္ဂိုလ်မှန်သမျှတွေတခြားသာသိက္ခာလားသိက္ခာပုဂ္ဂိုလ်တဲ့ဒါပေမဲ့ယောဂိများလည်းပဲမညာပညာရဖို့ရအတွက်ကျင်ညာစုစားပွားများကြတော့ကြောင့်ပွားများနေကြတော့ကြောင့်ဟောယောဂိများတွေတခြားသာသိက္ခာပုဂ္ဂိုလ်အပါဝင်မဲ့လားအဘိပုံနာဆရာကြီးကဘာလို့လဲဖယားယောဂီများကဘာလို့လဲသိက္ခာပုဂ္ဂိုလ်ကျင့်ဆက်ပုဂ္ဂိုလ်ဒါပေပညာရှိရတဲ့ဘက်ကသိက္ခာပုဂ္ဂိုလ်နော်သိက္ခာပုဂ္ဂိုလ်နော်ပါတုဆိုရကဉာဏ်ပညာပါတုကဘာလဲမပြမလားသူဆိုတာကဝရိယတရားဘာတရားလဲပါတုကဉာဏ်ပညာမပြမလားသူဆိုတာကဝရိယတရားအဲ့လိုတောင်ပေါ်ကြီးကိုပါတုနဲ့သူဆိုတဲ့ကာမကဲဘာမြင်ရလဲမင်းတို့မြင်ရတယ်ဘာမြင်ရလဲအေးမင်းတို့ဆိုရကဝိဇ္ဇာမင်းတို့ဆိုရကဘာလဲဝိဇ္ဇာနောက်ဆက်တူတော့ဘာမြင်ရပြန်လဲဖားကိုတွေ့ရတယ်ဘာတွေ့ရလဲဖားကယူဖားမဟုတ်တော့အုတ်တုမာဤကဖားဘာဖားလဲအုတ်တုမာဤကဖားဘာဖားလဲတွေ့ဘူးရဲ့လားမတွေ့ဘူးဩတုမာယိကဖာနော်ဒါပေတရားဓမ္မတို့ဖာကဘာနဲ့တူပါလဲဆိုရင်ကောဓဥပါယတာနဲ့တူတယ်ဖာကဘာနဲ့တူကောဓအမျက်ထွက်ခြင်းဥပါယတာကရညှို့ဖွဲ့ခြင်းကောဓကဘာလဲအမျက်ထွက်ခြင်းဥပါယတာကရညှို့ဖွဲ့ခြင်းဒါပေအမျက်ထွက်တဲ့ကောဓနဲ့ရညှို့ဖွဲ့တဲ့ဥပါနာဟကတခြားလားဩတုမာယိကဖာလားနော်ပုဟဲဒီဘက်ကဆက်တူတော့ဘာကိုမြင်ရလဲရန်တခွားကိုမြင်ရတယ်ရန်တခွားကတခြားလားဝိဇိကိစ္ဆာလားရန်တခွားကဘာနဲ့တူနောက်ဆက်သူတို့ဘာကိုမြင်ရပြန်ရရေစိကာနိဝရဏ၅ပါးရေစိကာဘာလဲနောက်ဆက်သူတို့ဘာကိုတွေ့ရပြန်လက်တကောင်တွေ့ရတယ်သိစုသားကတခြားလားဥပါဒာနဲ့ခန္ဓာ၅ပါးလားဒါဝိသိမအင်္ဂါ၅ပါးရှိတယ်လို့ယောဂိမရသန္တာမှာလည်းပဲတဲ့ကဲဥပါဒနဲ့ခန္ဓာ၅ပါးမရှိဘူးလားရှိပါတယ်အဲဒီဥပါဒနဲ့ခန္ဓာ၅ပါးကဘာနဲ့တူလက်နဲ့တူတယ်နောက်ဆက်သူတို့ဘာကိုတွေ့ရပြန်ဟေးသံဖြင့်နဲ့စိတ္တိရောဆိုတာက၅ပါးအယုံကာမဂုဏ်ဘာလဲသံဖြင့်နဲ့စိတ္တိရောက၅ပါးအယုံကာမဂုဏ်နဲ့တူတယ်ကဲ၅ပါးအယုံကာမဂုဏ်ကဘာလဲလဲအစင်ဟဲ့ဘယ်နှပါလဲပြန်ပြောအစင်ဘယ်နှပါလဲအဲ့ဒီငါးပြားအယုံကံမကုန်းကဘာနဲ့တူလဲတက်လဲနဲ့စီကြုံနောက်ဆက်တူပြဘာလို့တွေ့ရပြန်လဲဒီသာတိဆိုတာကနန္ဒီယာကသာတိဆိုတာကဘာလဲနောက်ဆက်တူတော့ဘာလို့တွေ့ရပြန်ေနဂါဆွာကတခြားလားယဟန္တာပဲလားယဟန္တာပါပဲနော်ကဲဆိုကြပါဦးနော်အစင်းလေးမှတ်မိအောင်ဆိုကြရမယ်နော်ကဲဆိုကြရအောင်တောင်ဖို့ခိုးလျံတောင်ဖို့ခိုးလျံမန္တန်ဆရာတောင်ဖို့ခိုးလျံမန္တန်ဆရာဒိမာတပိယင်းဒိမာတပိယင်းသူဝင်သူဆွာသကားမနဲ့ဖားဘွားလမ်းမွာဖားဘွားလမ်းမွာဘဝလက်ကြီးဘဝလက်ကြီးစင်ဒီအမဲသာစင်ဒီအမဲသာမွေနကားနဲ့မွေနကားနဲ့စငါပြဒနာညာကြကဖြင့်သက္ကပြတနာညာကြကဖြင့်သက္ကမယုတ်
ပြုအားထုတ်တော်ဟုတ်သေးချာအာသဝကွာသည်ယန္တာစင်စေဧကံဖြစ်၏ဒါပေမဲ့ရှင်ကုမသာကတ္တဗာတိဤကဲ့သို့ခန္ဓာမှာညာရောက်ပြီးခန္ဓာပေါ်မှာရှိမှာပေါ်များတဲ့အခါမှာနောက်ဆုံးအာသဝတိပြကိစဉ်ကွာ၍ယန္တာဖြစ်မသွားဘူးလားအဲပြောကြပါစို့ပြန်မေးမယ်ခန္ဓာကိုယ်ကြီးကဘာနဲ့တူနောက်ခါမှာကြံစည်စဉ်းစားတာကဘာနဲ့တူဒီကိမှာလောက်ရခိုင်းရတာကဘာနဲ့တူပုံနာဆရာကြီးကဘာနဲ့တူအစဉ်တိုင်းပေါ့နော်ယောဂိမြတ်ကဘာနဲ့တူသိက္ခာပုဂ္ဂိုလ်နဲ့တူတယ်ရှင်းမလားနောက်အဝိဇ္ဇာကဘာနဲ့တူဒီမင်းတို့ဆိုရကအဝိဇ္ဇာပဲဒါပေမဲ့ဒီကဓမ္မတို့တကပိပိမင်းတို့ထိုးတတ်မယ်ဆိုရင်ကဲလူဝင်ဆက်ရပါဦးမလားတကပိပိမင်းတို့ထိုးတိုင်းလူထွက်လို့ဝင်လို့မရသလိုယောဂိမြတ်ရဲ့ဉာဏ်ပေါ်မှာယောဂိမြတ်ရဲ့ဟတ်တရားပေါ်မှာဉာဏ်ပေါ်မှာအဝိဇ္ဇာဆိုတဲ့မင်းတုံထူတတ်မယ်ဆိုရင်နိဗ္ဗာန်တို့ရောက်ပါဦးမလားအဝိဇ္ဇာဆိုတဲ့တကားကပိတ်ထားပြီတောင်းယောဂိမြတ်ကနိဗ္ဗာန်ကိုလိုချင်ကြခြင်းပါတဲ့ဘုရားဆိုရင်အဝိဇ္ဇာဆိုတဲ့တကားမသိဘူးအဝိဇ္ဇာပေါ်လာရေလက်ခါကြပါလားဖြည့်ပြည့်စုပဲရပါလားအေးခမသူကဖြည့်ပြည့်စုမပဲပဲနဲ့အဲ့ဒီအဝိဇ္ဇာကိုလက်ခံစားရင်ကုဏ္ဏကတကားမင်းတုံထားမင်းတုံထူတတ်ရင်အဝင်ထွက်ပြသွားသလိုနော်အဝိဇ္ဇာကိုလက်ခံရေးနိဗ္ဗာန်သွားတဲ့ဉာဏ်ပြတ်သွားပြီနိဗ္ဗာန်မရောက်တော့ဘူးရောက်ပါဦးမလားဒါပေအဝိဇ္ဇာဆိုရတရားဟာလဲတခြားလားခန္ဓာလားဒါပေအဝိဇ္ဇာကဘာခန္ဓာဘာခန္ဓာလဲအဝိဇ္ဇာကဘာခန္ဓာသင်္ခါရရဲ့ခန္ဓာအဝိဇ္ဇာကဘာခန္ဓာဖြစ်ပြရှိပါမယ်ဒါပေအဝိဇ္ဇာကဖြစ်ပြဒီတဲ့ဉာဏ်ကဖြစ်ပါပါဘေးဖြစ်ပြမဲ့ဖြစ်ပြမဲ့ရှုပြီးတော့ပယ်လိုက်ပါနောက်တကမင်းတို့တွေ့ပြီးကြအခါမှာဘာဆက်တွေ့ရလဲဟုတ်သူဘာကြီးကဖာအဲ့ဒီဖာဆုတာကဘာနဲ့တူကောဒဥပါယတာဥပနာဟနဲ့တူတယ်ကောဒဥပနာဟကောညာညို့ဖွဲ့တာပေါ့နော်တကအဲတကဓမ္မတို့ဖာကဘာနဲ့တူကောဒဥပနာဟညာညို့ဖွဲ့တာပေါ့နော်ဒါပေခမတို့ရဲ့တဏ္ဍမှာကောဒအမြဲထွက်နေမယ်အမြဲထွက်နေမယ်အမြဲထွက်နေမှာဆိုရင်စိတ်ကကြည်လင်ပါဦးမလားအကြည်ရင်ဖြစ်ပြကိုမမြင်ရတော့ပါဒါပေကိုယ့်ရဲ့တဏ္ဍာမှာစိတ်ဆိုးရင်ဆိုတဲ့အမြဲဒေါသတရားထွက်လာရင်ကြာကြည်လက်မခံနဲ့ဖြစ်ပြရှုပြီးတော့ပဲဖြစ်ပြရှုပြီးတော့ပဲရမယ်နော်ပဲရင်ဒေါသကဖြစ်ပြဉာဏ်ဉာဏ်ကဖြစ်ပြမဲ့ဖြစ်ပြမဲ့ကဲ့ရောမရှုအောင်လားနောက်တကဆက်တူတော့ဘာတို့ရလဲဒန္နခွာဒန္နခွာဆိုတာတရားလားဝိဇိကိစ္ဆာလားတော်ယောဂိများရဲ့သံသမာဩသခန်းဘွယ်ဝင်ကြပွင့်ဝင်ကြညာတော်လည်းပဲဘုရားဘုမာတန်စီရရှိတရားဘုမာတန်စီရရှိသံဃာဘုမာတန်စီရရှိဟောပြောနေတဲ့ဆရာသမားဘုမာတန်စီရဆိုတဲ့ဝိသေကစာရှိနေပါဆိုရင်ရေးတင်းနေအတုနိုင်ပါဦးမလားသူကအတုနေရတာပဲမညာဘုမာရမရနိုင်ပါမလားသူပြောတဲ့တရားတွေဟုတ်မှဟုတ်ပါမလားလို့တန်စီရရှိနေရင်တန်စီရဆိုရလမ်းတကွာပဲဒါပေမဲ့ပစ္စည်းဥစ္စာများယူပြီးတော့ကံတာရခေသွားတဲ့အခါမှာလမ်းတကွာရောက်ရင်ကိုယ်ပဲလမ်းကသွားရကောင်းပါလားဒီဘက်လမ်းကသွားရင်ကောင်းပါလားလို့တန်စီရဖြစ်နေရင်ခြေတုံးခြားတုံးဖြစ်နေရင်တခုတ်ဒီကလာပြီးတော့ပစ္စည်းကိုလည်းယူလူဝလတာအကျိုးမဲ့ပစ္စည်းရမယ်အဲ့ဒါတခြားကြောင့်လားဆုံးပြတ်ချက်မချနိုင်လို့လားတော့ယောဂိများကမညာဖုန်ညာလူချင်းကိုကျူးစားပဲကျူးစားကြညာတော်လည်းပဲဘုရားဘုမာတရားဘုမာသံဃာဘုမာစီရသမဘုမသံစီရကြီးနဲ့မယုံသင်္ကန်းနဲ့အထုတ်နေပါဆိုရင်ဘယ်မညာပူညာရပါမလဲ။ဒါပေသံစီရဝိသိကိစ္စဝင်လက်မခံနဲ့သူဝင်လာရင်ဖြစ်ပြရှုပါ။ဝိသိကိစ္စဆိုရတရားလားခန္ဓာပဲလား။ခန္ဓာပါပဲ။နောက်ကဆက်တူတော့ဘာကိုတွေ့ရလဲ။ရေစိတ်တွေ့ရတယ်။ဩရေစိတ်ဆိုတာတရားလားဇေဝရဏ၅ပါးလား။ဇေဝရဏ၅ပါးပါပဲ။ဒါပေအမနာမခတ်ကျဲတဲ့ရေစိတ်ဆက်ကိုရေတူးလောက်ချတင်ပါမလား။ဘဝကခကြဲကြဲနော်နှစ်အုပ်လောင်းချရေတင်ပါမလားတင်ပါဘူးတခြားကြောင့်လားဘဝကကျဲနေလို့လားတင်ပါဘူးဒါရင်ရေစစ်ဘဝခကြဲကြဲမှာရေအုပ်တွေတအုပ်ငါအုပ်ဆယ်အုပ်လောင်းချပြီးလောင်းချညာတော့လက်ပဲရေမတင်တလို့ထုတ်သူပါပဲအေးယောဂိမြတ်ရဲ့သံဃာမှာလက်ပဲကာမစန္ဒနိဝေရဏအစရှိတဲ့နိဝေရဏတရား၅ပါးရှိနေရင်ဖြစ်ပြမြင်ပါအောင်မလားတင်ပါဘူးအဲဒါကြောင့်ကာမစန္ဒနိဝေရဏအစရှိတဲ့ယုဝေဒနာတရား၅ပါးဝင်လာရင်ကြာကြီးလက်မခံနဲ့ဖြစ်ပြရှုပဲပါ
信不信？那我才对着把我对下来，累得高，累出家的天了，五百他那看咱阿爸啦。然后要跟人家讲，五百他那看咱阿爸，不嘛阿哥阿行阿啥，所以你每年过年也把我们啦。因为每年过年都因五百他那看咱阿爸，他爸爸佛爷阿哥阿行阿啥好，你啥位都起码不一样没。起码你因五百他那看咱阿爸个皮皮，你人家讲。五百单的看到阿爸个，你娘娘个，买包烟，还得买个，这千百牛马啦，那一百百牛马啦，这叫累呢，都是五百单的看到阿爸包啥耶，阿哥阿么说问呢，皮皮没养修，行不啦？那才多少把我对下来？那来呢，谁知道？还大个把那就阿爸阿哟，干不干呢？都是。这不要给你们看到吗？六七啊，你这样，咱也阿面都阿在阿边，哎呦，刚不过谁的问来，来看下嘛啦，皮皮就不要嘛啦。哎，阿边哎呦，刚不过面也不嘛，咱要收买的，咱那也个心里每年过年不要吧不嘞？这不每年过年都也这样子，也咋不嘛？咱也咋的，咱那问来皮皮修，咱也个往谁讲？咱也个谁讲？你不是那的？大家在谁不来？也看谁不来？也看谁会落地皮吧？那这个怎么地啊？怎么努巴地哇？我也怎么努巴地哇？屁股来呗，苗修吧；屁股来呗，屁屁股苗来呗。因为大家说没大的，也看谁问来？屁屁出来没水？大家看谁个屁屁？你来讲个，大家看谁个？你来讲个。阿姨没干的天白牛马拉那一般白牛马拉他今年往哪钱也没有那谁都得把我都要的你大地出来干南地亚干的都得大地干完的都南地亚干出来的天不保等他发呗等他问哦要老干嘛大地出来的和干地干干大的路大地外的路西亚的路那边哎呦干不够面也不嘛那边那你家干的多家你们干的在你们吹那边要不嘛啦要不看到阿爸他爸爸也不嘛干你多家大的那你家干大的那都在那你家干问啥人来看一下嘛啦皮皮说嘛啦皮皮说皮皮说皮皮说皮皮皮皮说那你家干的阿哥皮皮你看你看啊爱的买的白白牛买我这边要给你的每年过年的晚会究竟要给你的培养所一看到不满大人就把我们要买所以我们先留的然后说这边个这个不过我设备都在看嘛给老师把抓对了那个抓对了每年生的时候来了谁要一个没有了他叫了那个暑假也很大发挥那个暑假要有个名字来一万嘛阿多里边跟着国外原来考的那个皮马一皮亚所以也加不嘛修完嘛了别说吧看到修完嘛了要不别说吧看到我修嘛不免加多叫别说吧看到阿爸的爸爸也皮皮我们也嘛所以哦皮皮说要干的他来都干的啥了哦皮皮白露满干面到娘干的他来没干的啥了这边靠的都靠地上我们靠地上的满刚地上风波强大流行把我们了流行的把地上对没哎这东部地下地上等到老板的就是讲没去东部谁的不然阿伯本来没所以一万马位哦阿多里边跟谁挂一位杨家不我们要养护的你我来北新姑妈的干的话题哎的没有上面啊也屁股那个马达比较卡嘛果然第二个来问那第二个今天就在外面阿斗的对看他不嘛娘要不要看他不嘛皮皮面皮皮毛那时候皮皮都敢臭味先顾马达给他把果然阿斗那边跟谁挂于跟原来不要抓住他原来不得要抓住他哎你原来一个人说不要写过来的不知道都不够啊我大爷他妈的弟弟咱都都不够啊咱们他也他妈的弟弟咱都都不够啊咱们他也他妈的弟弟
တေနောသောဘဂဝါတရဏယသမတိတိတိပြိနိဗ္ဗုဒ္ဓသောဘဂဝါပြိနိဗ္ဗာနယသမတိတိတိလို့အပါဒိယဥပချာဟုလားဒီစားကြယကုမြားလည်းပဲရှင်ကုမသာကတ္တဝါကဲ့သို့ကိုယ်ကိုယ်တိုင်ကျင့်ကြံကျူးစွာပွားများအထောက်ပြီးတော့ရဟန္တာဖြစ်ပြီးတဲ့အခါသက္ကမကုဏ္ဏကပြောခဲ့တဲ့အတိုင်းဘုရားသောဘဂဝါဘောဓရာသမတိတိတိလို့အပါဒိယဥထလိုက်မှဆိုရင်မကောင်းလားဒါကြောင့်ခန္ဓာပုံမှာညာရောက်မှခန္ဓာပုံမှာရှိမှာပေါ်များရမှဒါရင်မဲ့ညာဖုန်ညာရတယ်ဆိုတဲ့သဘောအမှန်မှရှင်းသွားပါပြီ။ဒါကြောင့်ဤဘဝမှာအာတောလိပ္ပာကင်းစင်ကွာ၍ကိုယ်ကိုယ်ရရန်သာဖြည်းပြီးမဲ့ညာဖုန်ညာလိုရင်ရုပ်ပေါ်ရင်စိတ်ပေါ်ရင်ဖြစ်ပျက်ကဘာသစ္စာညင်ညာကဘာသစ္စာပြေသွားတာကဘာသစ္စာဘောဘေယုဘေနာဘေခန္ဓာမှာပြန်မရမှုကဘာသစ္စာဘာသစ္စာခိုင်းဤကဲ့သို့သစ္စာလေးပါသို့ဝိတရားများကိုဤကြည်ချံကျူစွာပေါ်များကြပြီဤဝတ်မှာပဲအတော်လေးပြခင်းစဉ်ကွာ၍ဤဟောမဘေကံဘိဗယမရှိရာနိဗ္ဗာန်တို့ညံအပ်ပြီးရောက်ကြပါစေဆိုပြီးတရားပွဲညီကုန်းချုပ်ကြအောင်သို့ကိုယ်စီမှာကျမ်းမှာချမ်းသာစွာနဲ့တရားမှာကျူးကျော်ပြီးမညာဖုန်ညာရရှိကြပါစေ။